လာမယ့်နေုံလားပြည်နေ့ဇွန်လ22ရက်နေ့မှာရွှေတကုန်းစီတီတော်မြတ်ကြီးမှာနေုံလားပြည်မဟာသမယခါတော်နေ့အခမ်းအနားကျင်းပဖို့ရှိတယ်လို့ရွှေတကုန်းစီတီတော်ဂောဘကဖွဲ့တံမှသိရပါတယ်။နေုံလားပြည်နေ့နေထူးနေ့မြတ်နေ့မှာနနက်9နာရီမှာဇွန်တော်ကြီးစက္ကပ်လူတန်းမှာဖြစ်ပြီးနနက်6နာရီမှာဩဝါဒစီရဆရာတော်ကြီးတွေနဲ့စောင့်ရှောက်တဲ့တန်ဃာတော်တွေကိုအာယုံဆုံးစက္ကပ်လူတန်းနာလူပဲဝိတ္ထုတွေစက္ကပ်လူတန်းနာတွေစောင့်ရွက်သွားမှာဖြစ်တယ်လို့ဆိုပါတယ်။နနက်6နာရီခွဲအချိန်မှာတော့ဗုဒ္ဓရုပ်ပွားတော်များတစ်ဆောင်းမှာမဟာသမယခါတော်နှင့်ဆိုင်ရာတိမတ်ဖွဲ့ရာတရားတော်တွေနာကြားပြီးရေစက်ချအမြပွေးဝေတော်မှာဖြစ်ပါတယ်။မဟာသမယခါတော်နှင့်ဖြစ်ပေါ်လာပုံကိုဖော်ကျူးတဲ့အနေနဲ့ဗုဒ္ဓဝေယဝစ္စအသင်းတွေနဲ့ဝန်ထမ်းတွေကကပိလဝုနဲ့ကောလိယအုပ်စုနှစ်စုခွဲပြီးရွှေတကုံစီတီတော်မြတ်ကြီးအားလက်ရာရေးပူဇော်ပြီးချမ်းသာကြီးတစ်ဆောင်းမှာမဟာသမယတို့ရုပ်ဖက်ပူဇော်တဲ့ခန္ဓာချစ်ပတော်မှာဖြစ်ပါတယ်။ဒါအပြင်နေုံလားပြည်နယ်မဟာသမယခါတော်နှင့်ဆိုတာမြတ်စွာဘုရားရှင်လက်ထက်တော်မှာကပိလဝုနဲ့ကောလိယနှစ်ပြည်တော်ဟာမြေကြီးကိုအကြောင်းပြုစစ်ခင်းတော်မဲ့အချိန်မှာမြတ်စွာဘုရားရှင်မှာငြိမ်းချမ်းရေးတရားတော်ဟောကြားတော်မူပြီးဘေးရန်နေရာမှာကင်းဝေးစေတဲ့အတွက်နေုံလားပြည်မဟာသမယခါတော်နှင့်ကိုငြိမ်းချမ်းရေးရတော်နှင့်လို့ဗုဒ္ဓဘာသာဝင်သူတော်စင်တွေသတ်မှတ်ထားခဲ့တာဖြစ်ပါတယ်။အဲ့ဒီနေ့မှာငြိမ်းချမ်းရေးထိမ့်မှတ်အနေနဲ့ရွှေတကုံစီတီတော်ရင်မြေတော်ရှိခေါလောင်းတော်ကြီးတွေကိုတပြိုင်နက်တိခတ်ခြင်းတွေဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။